အပူချိန်မြင့်တဲ့ရခိုင်ပြည်နယ်ရဲ့နေဘူးကြီးထဲမှာစားလုပ်ငန်းလုပ်တဲ့မိသားစုနဲ့အငှားလုပ်သားတွေဟာမြေပြင်ကစားတွေကိုချစ်တဲ့သူကချစ်ထမ်းတဲ့သူကထမ်းပြီးမိသားစုစားဝတ်နေရတဲ့အတွက်ရုန်းကန်နေကြရတာပါရခိုင်မှာစားလုပ်ငန်းကိုရာသီဝင်စားအောက်တိုဘာလကနေမိုးရာသီအစပိုင်းဇွန်လအထိ9လကြာလုပ်ကင်ကြပြီးနွေရာသီမှာတော့စားထွက်နှုန်းပိုများကြပါတယ်အရင်တုန်းကစားတွေကိုတစ်ဖက်ဘင်္ဂလားဒေ့ရှ်နိုင်ငံကိုတင်ပို့ခဲ့ကြပြီးမယ်နောက်ပိုင်းမှာတော့အရေးသွေးမပြည့်မီဘူးဆိုပြီးအဝေရက်ခဲ့တာကြောင့်ရခိုင်စားစည်းကွက်ပြတ်သွားခဲ့ပြီးစားလုပ်ငန်းလုပ်သူတွေရဲ့ဘဝအခက်အခဲတွေနဲ့ရင်ဆိုင်ခဲ့ရတာစေစုနဲ့နှစ်စုအထိရှိနေပါပြီလက်ရှိစားချမ်းတစ်ပိတ်တာကိုဝေချက်80 80လောက်သာရတာကြောင့်အရှုံးပေါ်နေတယ်လို့စစ်တွေမြို့မှာစားလုပ်ငန်းလုပ်ကင်နေတဲ့ကိုညင်ကြီးလွင်က RFA ကိုပြောပါတယ်အခုလက်ရှိအချိန်တွေကတော့ကျွန်တော်တို့မှာစည်းကောင်းမရတဲ့အတွက်ကြောင့်ကျွန်တော်တို့မှာလုပ်ငန်းနဲ့ဟိုထုတ်လုပ်မှုစည်းနဲ့ဟိုအခု policy ပေါင်စည်းနဲ့ဆိုပြီးကျွန်တော်တို့မှာကစည်းကလိုက်မှမဖြစ်ဆိုကျွန်တော်တို့ရဲ့အချုပ်ပေါ်နေဆိုများပါလေလေကျွန်တော်တို့မှာကအခုစားတပိတ်တော့ကိုအခု90 80ပဲရှိတယ်။ဒါကျွန်တော်တို့ထုတ်လုပ်မှုစည်းကတော့60 90လောက်လာတယ်။ဒီတိတိကျနေတယ်။လက်ရှိစည်းကောင်းမရကြသလိုစက်သုံးစီစည်းနှုန်းမြင့်တက်တာနဲ့လောကကတွေကြောင်းအခက်ခဲတွေပိုဖြစ်လာတာလို့ဆိုပါတယ်။ရခိုင်ကစားလုပ်ငန်းလုပ်ကင်သူတွေဟာပင်လယ်စားငန်ရီကိုမြေကြီးပေါ်မှာပဲနေလန့်ပြီးထုတ်လုပ်တဲ့မီယိုဖလာနီအတိုင်းပဲလုပ်ကင်နေကြတာပါ။နိုင်ငံတကာကိုတင်ပို့နိုင်ဖို့အထိအရေးသွေးမီတဲ့စားချမ်းတွေထုတ်လုပ်ဖို့ငွေကြေးအခက်အခဲရှိနေတယ်လို့စစ်တွေမြို့နယ်မှာစားလုပ်ငန်းလုပ်ကင်နေတဲ့ဦးမြဝင်းက RFA ကိုပြောပါတယ်။လက်ကွတ်တွေပလတ်စတစ်ခင်းရမယ်။ပလတ်စတစ်ခင်းလိုက်မှနိုင်ငံတကာအဆင့်မီစားကျန်းဆိုတာရလာဘူးအဲစားကျန်းတစ်ဆင့်ဒီဘက်ကနေတက်သွားပြီဆိုရင်စားကျိတ်ဆက်တွေကလည်းနိုင်ငံတကာကိုမှီတဲ့ဟိုကျိတ်ဆက်မျိုးတွေစက်ကရိယာတွေလိုလာဘူးဒါမှနိုင်ငံတကာအဆင့်မီတဲ့စားတွေထွက်လာမှာပေါ့ quality မြင့်မြင့်နဲ့မလုံးနိုင်ဆိုတာဟိုပတ်စံမရှိလို့ပေါ့မဝယ်နိုင်ဘူးပလတ်စတစ်တစ်ချက်ကို1000 9000ကိုနီးစနစ်ဒီနီးပညာတွေအကုန်တက်တယ်အဲ့ဆံမရှိတော့လုံးမမီအောင်စားလုပ်ငန်းလုပ်ကင်သူတွေအနေနဲ့စားစည်းကွက်ပြတ်တာငွေကြေးအခက်ခဲနဲ့ဤပညာအခက်ခဲတွေလိုနေတာကြောင့်နိုင်ငံတော်ကနေကူညီပေးစီခြင်းတယ်လို့ဦးမြဝင်းကဆိုပါတယ်ရခိုင်စားလုပ်ငန်းရှင်များအသင်းစင်းတွေအရာချောက်ဖြူပေါတော်စစ်တွေမြေပုံအန်ပုံနှကြွန်းတန်တွဲမောင်တော်စားတဲ့မြို့နယ်တွေမှာစားလုပ်ငန်းအဓိကလုပ်ကင်ကြပြီးဤက3000ကျော်ရှိပါတယ်ရခိုင်စားလုပ်ငန်းရှင်တွေကိုနိုင်ငံတော်ကကျပ်1ဘီလီယံကူညီဖို့ပြင်ဆင်နေပြီးဘင်္ဂလားဒေ့ရှ်ဘက်ပြန်လည်တင်ပို့နိုင်ဖို့လည်းဆွေးနွေးနေတယ်လို့ရခိုင်စားလုပ်ငန်းရှင်များအသင်းဥက္ကဋ္ဌဦးတန်းဝင်းကပြောပါတယ်ကျွန်တော်တို့ဒီဟိုပါဆယ်လာပိုင်းကနေပြီးတော့ဘင်္ဂလားဒေ့ရှ်ဒီစားပုံတွေတွေနဲ့ကျွန်တော်တို့ကိုယ်ဦးလုံးရှိပါပြီကျွန်တော်စက်တက်ကျွန်တော်ဆွေးနွေးပါတယ်စားထွက်တာတော့ဒီနလပိုင်းကစုံစုံလည်လင်တော့ကျွန်တော်တို့ထွက်လာပါပြီသုံးလပိုင်းလေလောက်ဆိုရင်တော့ကျွန်တော်တို့တင်ပို့နိုင်မယ်ထင်ပါတယ်။နိုင်ငံဆွေးနွေးပွဲတစ်ခုရှိပါတယ်။အဲ့ဒီအထက်မှာလည်းပြည်တော်စုဝင်ကြီးကဆွေးနွေးမယ်။ကျွန်တော်တို့ဒီကြားထဲမှာလည်းဘင်္ဂလားဒေ့ရှ်သံမင်းနဲ့ဘင်္ဂလားဒေ့ရှ်ကောင်ဆလာကစီးပွားရေးဆိုင်ရာပုဂ္ဂိုလ်တွေခေါ်လာပြီးတော့ကျွန်တော်တို့ဆက်တိုက်ဆွေးနွေးမှာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်စားကုန်တယ်တွေကရေသွေးပြည့်မီရင်ပြန်ဝင်မယ်လို့သဘောတူခဲ့တာကြောင့်ရေသွေးမီတဲ့စားထုတ်လုပ်နိုင်ရေးစားလုပ်ငန်းရှင်တွေကိုအကူအညီပေးဖို့စစ်ကောင်စီဥက္ကဋ္ဌနဲ့ဖေဖော်ဝါရီလ29ရက်နေ့ကတွေ့ဆုံချိန်မှာတင်ပြတောင်းဆိုခဲ့တယ်လို့လည်းဦးတန်းဝင်းကဆိုပါတယ်ဘင်္ဂလားဒေ့ရှ်ဟာတနစ်ကိုစားတန်ချိန်တပန်းနီးပါးတိလိုအပ်ပြီးပြည်တွင်းစားထုတ်လုပ်မှုတန်ချိန်3သိန်းလောက်သာရှိတာကြောင့်လိုအပ်တဲ့စားကိုဒီဘက်ကနေဝယ်ယူသုံးစွဲရနေရတာပါဒါကြောင့်1988ခုနှစ်ကနေ2004ခုနှစ်အထိရခိုင်ကစားတစ်နှစ်တန်ချိန် 8,000 ကနေ 3,000 ခွဲအထိဝယ်ယူခဲ့ပေမယ့်အခုနောက်ပိုင်းအရေးသွေးမပြည့်မီဘူးဆိုတဲ့အကြောင်းပြချက်နဲ့ရခိုင်စားကိုမဝယ်တော့ဘဲအိန္ဒိယနိုင်ငံဘူဂျာဟိတ်ပြည်နယ်ကစားကိုပဲဝယ်ယူတော့တာပါရခိုင်မှာစားလုပ်ငန်းလုပ်ကင်သူတွေကတော့စေစုနဲ့နှစ်စုကြာပျက်စီးနေတဲ့စားစည်းကွက်ပြန်ခိုင်မာလာဖို့အလုပ်ကင်ခွင့်လန်းတွေကိုပုံများလာဖို့မျှော်လင့်နေကြပါတယ်ခင်ဗျာကျွန်တော်ရဲစီသူကပါဒီသတင်းကိုအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့တော်ကနေတင်ပြပေးခဲ့တာပါ